ဟယ်လိုမင်းမင်္ဂလာပါနော်အတောင်နေနှခဲနဲ့ပတ်သက်ပြီးတော့အသေးစိတ်လေးတွေပေါ့နော်ဆွေးနွေးဆောင်မှာဖြစ်ပါတယ်ဒီအတောင်နေနှခဲနဲ့ပတ်သက်ပြီးတော့ပေါ့နော်တင်ဂေတာကမြင်ကောင်းပုံပေါ့နော်အဲသူ့ရဲ့ဒေဝတာကတော့အမွာနတ်ဖျားဖြစ်တယ်ပေါ့နော်နောက်သူ့ရဲ့ကာလာကတော့ခုတွေ့ရတဲ့အတိုင်းပဲ blood red ပေါ့နော်အတောင်နေနှခဲနဲ့ပတ်သက်ပြီးတော့ဆောင်ရမယ့်နံပါတ်လေးတွေကတော့ခွန်ရီကိုရီပေါ့နော်အဲ့တော့ဒီအတောင်နေနှခဲနဲ့ပတ်သက်လို့ဘာတွေထူးခြားလဲဆိုရင်ဒီနှခဲရဲ့ဒေဝတာအမွာနတ်ဖျားလို့ပြောတာပေါ့နော်အစေပညာတွေတဲ့ပဲပညာတွေနဲ့ပဲဆက်နွယ်ပေါ့နော်အဲငယ်ရွယ်တဲ့မျက်စိတည်ရဲ့ကောင်းတွေလည်းဖြစ်တယ်လို့ပြောတယ်အဲ့တော့ဘယ်တော့မှမငြင်းငွေ့နိုင်အောင်လို့ခီးသွားနေတဲ့လူဖြစ်တယ်လို့ပြောတယ်ပေါ့နော်ဒီအဲသူကပေါ့နော်အကူညီတတ်တယ်အမှန်တရားအောင်မျက်နှာတွေနှုတ်ပြူတွေစိတ်ကြည်ရှိတယ်အဲ့လိုမျိုးဝိจิตာလက္ခဏာသဘောတရားတွေကိုလည်းတွေ့ရတယ်လို့ဆိုတယ်ပေါ့နော်အဲ့တော့အတ္တဝင်ဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကသစုံတရားကိုတနည်းအားနဲ့တနည်းအားပြောင်းရွှေ့ခြင်းကိုလှုပ်ဆော်တဲ့ဆံပကားလို့အဓိပ္ပာယ်ရတယ်နော်အဲ့လိုပဲမျက်စိစုတူလို့လည်းအဓိပ္ပာယ်ရတယ်လို့ဆိုကြတယ်ပေါ့နော်အတ္တဝင်နခတ်သခင်သူဟာကိတ်ဖြစ်တယ်ပေါ့နော်ယာတိသခင်ကအင်္ဂါဖြစ်တယ်ကိတ်နဲ့အင်္ဂါတို့ကြောင့်မလို့သူ့ရဲ့သဘောတရားကအင်အားအစွမ်းတွေမီးတွေရန်လိုရာတွေအလိုဆန္ဒတွေပေါ့နော်အဲကောင်းမှုနဲ့မကောင်းမှုဒွန်တွဲနေတဲ့ဟာတွေအစသဖြင့်ပေါ့နော်သူကကိုယ်စားပြုတယ်ပေါ့နော်နောက်တစ်ခုကကျတော့ရဲရင်နဲ့တတိရှိတဲ့ရဲရင်ပေါ့နော်တတိရှိရှုံရှုံမြဲမြဲပေါ့နော်အဲအဲ့လိုမျိုးလုံရဲကန်ရဲလက်ရဲစိတ်ရဲပေါ့နော်အဲအဲ့လိုမျိုးစီးပွားရေးလုပ်ငန်းရှင်တွေကိုလည်းသူကကိုယ်စားပြုတယ်လို့ပြောနိုင်တယ်ပေါ့နော်ဒီစွန့်စားဘလို့စွန့်စားမှုမျိုးမစုစွန့်စားမှာဆိုမကြောက်ဘူးเนาะအဲစီးပွားရေးပြိုင်ပဲပဲဖြစ်စီနောက်တစ်ခါစီးရေးပြိုင်ပဲပဲဖြစ်စီပေါ့เนาะအဲ့လိုမျိုးသူကရဲရင်နဲ့ရင်ဆိုင်ပြိုင်ဆိုင်ပြီးတော့စွန့်စားရဲ့သဘောတရားရှိရပေါ့เนาะအဲ့တော့ဒီဒေဝတာရဲ့သဘောတရားအရာအမွာညီအောင်ဖြစ်တယ်ပေါ့เนาะအဲ့လိုမျိုးဖြစ်တာကြောင့်မလို့နှစ်ခုနှစ်ခွနှစ်မျိုးဆိုတဲ့အတွေ့အကြံတွေကိုဖြစ်စေတယ်အမောင်နဲ့အလင်းသေခြင်းနဲ့ရှင်ခြင်းနေနဲ့ညာအဝိဇ္ဇာနဲ့ဝိဇ္ဇာမွေးဖွားခြင်းနဲ့သေဆုံးခြင်းပေါ့နော်အဲအဲ့လိုမျိုးနှစ်ခုနှစ်ခွတွေတော့ဖြစ်ပြတ်တယ်ပေါ့နော်အဲအတ္တဝဏီနခတ်ကူတမဂုဏတွင်မိုးတွေပေါ့နော်အဲအဲ့ဂုဏ်ကကြတော့ဒုက္ခပေမဲ့အဆိုးဒုစရိုက်တွေကိုဒုက္ခပေမဲ့အကောင်းဒုစရိုက်ကိုဥတည်သွားအောင်လှုပ်ဆောင်ရမှာအလုံးကိုရေးပါတယ်လို့ဆိုရမှာနော်အမှားနေပြီးအမှန်ကိုရည်ညွှန်းတယ်လို့လည်းယူဆကြတာပေါ့နော်အဲ့တော့ပုံမြင်ထဲမှာတော့ကိုကေတင်ကုသရာတွေပုံမြင်ခြင်းအနေပြီးနှုတ်ပြခြင်းနဲ့အစာထိုးတာတွေပင်လယ်မှာရင်နစ်တာကိုကယ်တာတွေနတ်မိတ်ဆွေရင်းနှီးပွက်ပွက်စုတွေကိုမပြစ်ချောက်အောင်ကူညီတာတွေစသဖြင့်ပါဝင်ခဲ့တယ်ပေါ့နော်အဲ့လိုမျိုးပါဝင်နေရကြောင့်မလို့ဓမ္မရာကိုလွန်ဆန်နိုင်တဲ့အံ့ဩဖို့ဝိသေသနာပြုရတဲ့အချိန်ဖြစ်တဲ့နက္ခတ်လို့ပြောကြတယ်ပေါ့နော်အဲ့တော့ဒီလောက်ဆိုရင်အတ္တဝင်နှခဲနဲ့ပြတ်တဲ့ပြီးတော့အကျဉ်းများဖြင့်သဘောပေါက်လောက်ပြီးထင်ပါတယ်ပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်